Mamisumialo Minglava, General Aku a Bain Sanga, Aramana Bisi Asako, Sabiroma, Jamapuzovame, Aramna Bisi Atensa Abi Goja Shira Pepare, a good General, Konachamiago Yauni Pepare, Ero Tintaga, Apiagado, Apiagada Dapide, Ero, Ayo Abi Piagada Pide, Ayu Yubiroma Piponi, say City Madi Leve, Apiagada Pide, Ludima, Tintabi Miama Pide, Ero Shimaro General. Ku Piari, Agu Piari to a general Timpia get away. The a chama general Bisio Ban, Parawatanabama, Aviagata Lumi, the Balidoria, Yana Bogogo, Tubiudoma, Horny Luchinaru, Jubidoma, Miembo, Shima Jam you get away, the Malachino retirement to Yama Shabai. Arabama Balidi, Araha Palam Besokati, Yana Bogodi, Mimi Red Pogo, Sinjendi, Naraga, Nevan and Besokati, Nevango Sinjendi. Neighbor Palada Awazanaya, neighbor the Poa Lagao, Awazan Lagao, Aramna Bizia the TV, JWE. Ara Sako, Nazara Dogaro, Nadada, Weaver the D. Yana Bogodi, Sakugo, Mamiesin, Asumia Ye, Weaver the Nashu. Todan Ganan Zayan Gayam, Ruby the D Gandhi Radi, Potapi Woto, Weaver Biagari, Giria Biagari Candy, Anazaro Dogaro, Nadada, Weaver the D. Yana Bogua, Kana Nap be the Lube, Sakuniama, Generua, Amai, no, Totan Ganan Zayan Satifi Agono, when on Pity. Rodamabisumia Sanashi Mesoe, Totan Nazaro Dogaro, Nadada, Weaver the D. Ghana Nazaro Dogaro, Nadada, Weaver the Rido, Tobidoma Buzo Lua, Buzo Naimare, or the other Baumi Piata Pity, Simadi, Batania, Hobo Honi, the Bawari, the Mamisumia, the Roli, Yani Lawi, the also in the Bobawi, Sui Baumi Horares, or Nale Metemare, and Rodima General Hubioja Giraga. The Paramado, Toy Horadi, Toy the Reluma, Paramado, the Sako, Totan Ghana, Zewan, Gaians already Nagu the Redita, Boguria is at Dantama Shire, Miazi Nana, Leago, the a twin is that than the Mashire, Tayari Pshapare, Messinana, Liago Pshapare. Rodivaga Ruby that they can deride the put up is a saint and then Yada, a duty digaro, a being Ioni Pete. General a candidate died to Viole Yare. Now I wrote Yaro, Wito Haria to Solure, Vivaga Piagatigaro, General Logi Wibet Saitico, Kau Yuame, Nisa Doga, Neta Wibetana Shuma Pete, Logo Dra Wibet Saitico. Kayulu Mayanabu, not a Gria Biagri candy, Nomisuma did time, Gria Sadigo, the Magayu Nina Pipare. Not good, Davina Sakuna, Ruban Batati, Yana Bogua, Davina Sakuna Suragaro, Biome solution, Deva Saku Abani Movia. Now, our Davina Sura Nana Pito, Sakuna Abani Hudo, Sakupchin, Ruban, Yogo, Batati, Mi, Tilu, Nabimus Rubiam. Naruga. Devaya Toda Daruya, Tadandunadi, no Devaya Nanapito, Toda Daruya, Beni Hudo, Toda Darupi, Toda Depi, Tadan Yogo, Dunadi, Jai, and Dilumu Napiama Pete. Ero, Di Nakuma Generua, Deva Segudoya Dodama, the Tadani Rubari with your solution to a Dura Praisana, Dilumupia, Dura Praisana, no General. Cana to Kuma Dilumuri Lare. Tabidoma Wilone Yari, the Aguma, Ding everything Muri Yari, the Zondiane Ponqueta, Vidama Meloni and Mamina Yari, Mamina, no General Mamina Jodego, Deva Sakune Minane, Together Kuna Biola della, Mamina no Adanigo, Majana no Adanigo, the Deva Totane Janane, Dilubio Rapshabare. Naragayana Boguri, Tibanaragua. Sidobria Nyanina, Sidobria, Abanian Pie, Webaga, Biagara, Gria, Biagara, Saida the Mingada. We were Biagara, say Gria, Biagara, say to be Piso no Bogo, Satan, Seiko, Zana D. Naraka Agada Ninza Yarana Girian, Agada Ninza Yarana Gria, say di, Wenya Ninza Yarana Gria, Wenya Ninza Yarana Gria, Sega, Aramna Bisina Bisha, Aramna Bisha, JWE. Noraga against Senya Yarana Giria, against Senya Yarana Gria, say the Niwatinya Nadinya Yarana Gria, say Aramna that Jesu beauty. Edo, the Aruba a John and Petapiro Tadi, Generua now so mapsite.
နောက်ဆုံးဖြစ်တော့သူ့ကိုကျွန်တော်တို့ခြုံပြီးတစ်ခါပြန်ပြပေးမယ်အဲ့တော့ဒီမှာတစ်ချက်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီလိုပါဠိဟောတာတွေကတောက်လျှောက်တွေ့ခဲ့တယ်အဲ့တော့ဘယ်မှာလဲဆိုလို့ရှိရင်ရှေ့ကကျွန်တော်တို့ကုတို့ကုပြာတို့တင်ချာမှာလည်းပဲအခုလိုအာဂါသနင်္စာတဲ့အာဂိန်စင်ညာယရဏတွေဓမ္မမိတ်ဆွေများပူဇော်အားလိမ့်မယ်အဲ့တော့သူတို့ရဲ့ဒီဖြစ်စဉ်ကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒါကအရူပဘုံအရူပဝါစရစိတ်တွေပေါ့နော်အဲ့တော့အာဂတနိစာယရဏစိတ်ဝိညာဉ်နိစာယရဏစိတ်အာဂိဉ္စညာယရဏစိတ်နဲ့နေဝတညာနာတညာယရဏစိတ်ဆိုပြီးတော့မှစိတ်အခြေအနေ၄မျိုးရှိတယ်အဲ့တော့အဲ့ဒီအယူပဘုံကလည်းပဲအဲ့တိုင်းပဲ၄ပုံရှိတယ်ဒီနာမည်တွေနဲ့၄ပုံရှိတယ်နော်အဲ့တော့အဲ့ဒီမှာဒီအာဂတနိစာယရဏဆိုတဲ့ပထမရူပစိတ်ပထမအဆုံးအာရူပေါ့နော်ပထမအဆုံးအရူပဘုံစိတ်အာဂတနိစာယရဏစိတ်ဒီဘယ်သူအာယုံပြုလဲဆိုရင်အာဂတပညာကိုအာယုံပြုတယ်အဲ့တော့အာဂတပညာကိုအာယုံပြုပြီးအာဂတနိစာယရဏစိတ်ရဖြစ်ပေါ်ရတယ်အဲ့ဒီအာဂတနိစာယရဏစိတ်ကိုအာယုံပြုပြီးတော့ဝိညာဉ်နိစာယရဏစိတ်ရဖြစ်ပေါ်ရတယ်ဒီလိုမျိုးဟောထားတယ်အဲ့ဒါဆိုရင်တတိယမြောက်အာဂိဉ္စညာယရဏစိတ်ကြတော့ဘယ်သူကိုလဲဆိုရင်နတ္တိဘောပညာကိုအာယုံပြုတယ်သူကဒီဒုတိယကိုအာယုံပြုပြီးတတိယဖြစ်တာမဟုတ်ဘူးเนาะအဲ့တော့နတ္တိဘောပညာကိုအာယုံပြုပြီးတော့မှအာဂိဉ္စညာယရဏစိတ်ရဖြစ်ပေါ်လာတယ်အဲ့အာဂိဉ္စညာယရဏစိတ်ကိုအာယုံပြုပြီးတော့မှနေဝတညာနာတညာယရဏစိတ်ရဖြစ်ပေါ်လာတယ်လို့ဒီမှာပဋ္ဌာန်းထဲမှာဟောထားတာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ကုသလတိတ်ဒီပဋ္ဌာန်းဒီပညာတွေကိုမဟောတဲ့ဒေသနာဖြစ်တယ်ပညာတွေကိုမဟောတဲ့အတွက်ဒီပါဠိတော်တွေကဒီမှာကျွန်တော်တို့ဓမ္မမိတ်ဆွေများမြင်ရမှာမဟုတ်ဘူးအာဂတပညာကိုအာရုံပြုပြီးအာဂတနိစာယရဏစိတ်ဖြစ်ကြောင်းနတ္တိဘောပညာကိုအာရုံပြုပြီးအာဂိဉ္စညာယရဏစိတ်အကြောင်းเนาะဖြစ်ပေါ်တဲ့အကြောင်းကိုဓမ္မမိတ်ဆွေများတွေ့ရမှာမဟုတ်ဘဲနဲ့ပရမတ်ကြီးပဲဟောတဲ့ဒီပါဠိတော်တွေဒါဓမ္မမိတ်ဆွေများတွေ့ခဲ့ရတာဖြစ်ပါတယ်အဲ့တော့ဆိုရင်ကျွန်တော်တို့ကထပ်မေးဖို့ရှိတယ်အာဂတနိစာယရဏစိတ်မှာလည်းကုသိုလ်ဝိဘက်ကရိယာရှိတယ်ဝိညာဉ်နိစာမှာလည်းကုသိုလ်ဝိဘက်ကရိယာရှိတော့ဘယ်သူတွေကိုအာယုံပြုတာလဲဆိုရင်ဒီမှာကျွန်တော်တို့များပြထားတဲ့အတိုင်းပဲဖြစ်တယ်เนาะအာဂတနိစာယရဏစိတ်ကုသိုလ်စိတ်ဒီဝိညာဉ်နိစာယရဏရဲ့ကုသိုလ်ဝိဘက်ကကရိယာကိုအာယုံအနေနဲ့ကျေစုပြုနိုင်တယ်အဲ့တော့ဒါလေးဆိုဓမ္မမိတ်ဆွေများတွေ့ဘူးလိမ့်မယ်အာဂတနိစာယရဏကုသလံဝိညာဉ်နိစာယရဏကုသလတ္တအဲ့ဒါကျွန်တော်ဒီကုမှာပါခဲ့တဲ့ဟာနောက်တစ်ခါအာဂတနိစာယရဏကုသလံဝိညာဉ်နိစာယရဏဝိပါကတ္တသကရိယတ္တသအဲ့ဒါကျွန်တော်တို့ကုပြမှာပါခဲ့တဲ့ပါဠိတော်ဖြစ်တယ်အခုကျွန်တော်တို့ဟောနေတဲ့ပြမှာကျတော့ဘာသူပါမလဲဆိုရင်အာဂတနိစာယရဏကိရိယံဝိညာဉ်နိစာယရဏကိရိယတ္တအာရမဏပစ္စေနာပစ္စယောဆိုဒီလိုပါလာတာဖြစ်ပါတယ်အဲ့တော့အောက်ကအတွဲလေအလားတူပဲဖြစ်တော့ကျွန်တော်တို့ထပ်ပြီးတော့မရှင်းတော့ပါဘူးဒါလောက်ဆိုလို့ရှိရင်ဒါဒီအာရုပ္ပါတွေနဲ့ပတ်သက်ပြီးတော့ဒီအာရမဏပစ္စည်းမှာကျွန်တော်တို့သင်္ချာ၃ချက်မှာဓမ္မပစ္စည်းမှာတွေ့ရမယ်တွေ့တဲ့အခါမှာလည်းပဲဒီမြားလေးတွေကိုမျက်စိတွေမှာအာယုံပြုထားလို့ရှိရင်အခက်အခဲမရှိပူဇော်နိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်ခုရူပယရဏံစက္ခုဝိညာဏတ္တရူပယုံဒီမြင်သည့်စိတ်အားအာရမဏပစ္စယတတိဖြင့်ယေရှုပြု၏အဲ့တော့ဒါလည်းပဲကျွန်တော်တို့ပါဠိတော်အစ်စ်မဟုတ်ပါဘူးဒါပစ္စယနိတိတာမှာပါပါတယ်ပစ္စယနိတိတာမှာကြတော့ရူပယရဏံစက္ခုဝိညာဏဓာတုယာတန်တံပြုတ်တကာနိစ္စဓမ္မာနံဒီလိုလာမယ်အဲ့တော့ရှေ့မှာကျွန်တော်တို့ဆွေးနွေးခဲ့သလိုပဲဒီပညာဝါဒဒီဓာတုတရာနဲ့ဒီမှာစက္ခုဝိညာဏတရာနဲ့ပဲဟောမယ်ဟောတဲ့အတွက်ခုနကပြောတဲ့ဓာတုယာတန်တံပြုတ်တကာနိစ္စဓမ္မာနံဒီမပါတော့ဘဲနဲ့စက္ခုဝိညာဏတလို့ဒီလိုပဲပါလာတာဖြစ်တယ်เนาะအနတ္တိပဲအဖြစ်မထူးခြားပါဘူးအလားတူပဲဒီမှာကြတော့ကျွန်တော်တို့အောက်ကကြတော့မိမိပါသူနားလည်ပြီးတော့ပြန်ပြီးတော့မှဆွဲထုတ်ရမယ်ကျွန်တော်တို့ကဇယားကိုဒီမှာ screen ထဲမှာဝင်အောင်လို့ချုပ်ထားတာဖြစ်တဲ့အတွက်ဘယ်လိုထုတ်ရမလဲဆိုရင်တတ္တာယရဏံသောတာဝိညာဏတ္တဂန္ဓာယရဏံဂာနဝိညာဏတ္တရတယရဏံဇိဝဝိညာဏတ္တဖုဒ္ဓဘာယရဏံကာယဝိညာဏတ္တအာရမဏပစ္စေနာပစ္စယောလို့မိမိဘာသာပြန်ပြီးတော့မှထုတ်ယူရမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ခုဖြစ်တဲ့အဗျာကရာခန္ဓာဣရိဝိဒညာဏတ္တစေတောပရိယညာဏတ္တပုပ္ပေနိဝါဒနုတ္တိညာဏတ္တအနာဂရန္တညာဏတ္တအာဝဇ္ဇနာယအာရမဏပစ္စေနာပစ္စယောအဲ့တော့ပုံမှန်အဖြစ်ဒီအဘိညာဉ်တွေဟောတဲ့ဒီအောက်ဆုံးအပိုင်းမှာကျွန်တော်တို့က6မျိုးပါနိုင်တယ်အဘိညာဉ်5ခုရဲ့အာဝဇ္ဇန်ရဲ့6မျိုးပါနိုင်တယ်အဲ့တော့ဒီမှာတော့ဘာမပါဘူးလဲဆိုရင်ယထာကမ္မုကညာဏတ္တဆိုတာမပါဘူးဖြစ်တယ်ယထာကမ္မုကညာဏတ္တဆိုတာဒီမှာကျွန်တော်တို့ကကုသိုလ်အကုသိုလ်ကံဒီအကြောင်းအောင်သိနိုင်တဲ့အဘိညာဉ်ဖြစ်တယ်အဲ့တော့ဒီမှာဟောနေတာဒီအဗျာကရဖြစ်တော့ကုသိုလ်အကုသိုလ်ကံကိုသိနိုင်တာဆိုရင်ကုသိုလ်အကုသိုလ်ပဓာတွေမှာပဲပါမှာပေါ့အဗျာကရပဓာကြီးတစ်ခုလုံးမှာဒီယထာကမ္မုကအဘိညာဉ်မပါဘူးအဲ့တော့ဓမ္မမစ္စဒီဘက်ကိုကြော်ကြည့်လိုက်ရင်တွေ့မယ်ဒီဘက်မှာလည်းယထာကမ္မုကမပါဘူးဒီမှာအဗျာကရကုသလတ္တမှာလည်းเนาะအဲ့တော့ဆိုလိုတာကတော့ဒီအဗျာကရပဓာကြီးတစ်ခုလုံးမှာယထာကမ္မုကလုံးဝမပါဘူးလို့ဒီလိုမျိုးကြိုတင်ပြီးတော့မှတ်သားထားဖို့လည်းလိုအပ်ပါတယ်ဒါဆိုရင်
ကျွန်တော်တို့အပြာကတော်အပြာကတတာရပါပြီနောက်သင်္ချာတစ်ချက်ကအပြာကတော်ကုသလတာဖြစ်တယ်အပြာကတအာယုံကိုပြုပြီးတော့မှမိမိရဲ့တန်တာမှာကုသိုလ်စိတ်တွေဖြစ်တဲ့အကြောင်းကိုဟောမှာဖြစ်ပါတယ်အဲ့တော့တိခါဖလံပစ္စဝခန္တိတိခါအရိယပုဂ္ဂိုလ်တို့သည်မိမိတို့၏ဖို့အားဆင်ခြင်ကြသည်နော်နိဗ္ဗာန်ပစ္စဝခတိနိဗ္ဗာန်ကိုဆင်ခြင်ကြသည်နိဗ္ဗာန်ဂုဒ္ဒရဗုဒ္ဓဝရဏတမဂ္ဂတအာရမဏပစ္စေနာပစ္စယောနိဗ္ဗာန်သည်ဂုဒ္ဒရဘူးစေအားဝရံစေအားမက်စိတ်တို့အားအာရမဏပစ္စယတတိဖြင့်ကျေသူပြု၏ဒါဂုဒ္ဒရဘူးဒီဝရံနေရှေ့မှာဓမ္မမရှိများကြားဘူးပြီးသားပါဠိတော်များဖြစ်ပါတယ်တိခါဝါဘုထုဇနာဝါတိခါပုဂ္ဂိုလ်တို့သည်၎င်းဘုရုဇဉ်ပုဂ္ဂိုလ်တို့သည်၎င်းစက္ခုကိုအနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပဿနာတိအနိစ္စဒုက္ခအနတ္တလို့ဝိပဿနာရှုရဲတဲ့နောက်တစ်ခုဒီပါဠိတော်တွေပဲဟိုဘက်ကကျွန်တော်တို့ရှေ့မှာပါတဲ့ပါဠိတော်တိုင်းဖြစ်တယ်ဒီမှာအကုန်အတူတူပဲဖြစ်တယ်ဒိဗ္ဗေနစက္ခုနာရူပံပတ္တန်တိဒိဗ္ဗာသောတာဓာရုယတတ္တံသူနာတိဝိပါကဗျာကရကိရိယာဗျာကရစိတ်တသမင်ဂိတစိတ်တံဇာနာတိအလားတူအားလုံးအတူတူပဲဖြစ်တယ်ဒါမှမဟုတ်များမတူတာဆိုလို့ဘာပဲရှိလဲဆိုရင်ဒီဘက်ကိုတစ်ချက်ပြန်ကြည့်လိုက်မယ်အဲ့တော့ဒီပါဠိတော်နှစ်အုပ်စုပေါ့နော်အာရုပလောကမပါတော့ဘူးအာရုပမပါဘူးနောက်တစ်ခါဒီရူပယရဏနဲ့ပတ်သက်တဲ့ဒီအုပ်စုနှစ်စုမပါဘူးကျန်တာတွေအကုန်လုံးဒီဘက်မှာပါတယ်ဓမ္မမရှိများပါဠိတော်အစ်စ်တစ်ခုမှမရှိဘူးအဟောင်းကြီးပဲဖြစ်တယ်ဟိုဘက်ကအတိုင်းပဲအဲ့တော့ထူးခြားချက်အနေနဲ့ရှေ့မှာလည်းကျွန်တော်တစ်ခါရှင်းခဲ့ဘူးရေလို့ထင်ပါတယ်အနေကိန်းအများကိန်းအတွက်ဒီပစ္စဝခန္တီတွေဒီဝိပဿနာတိတွေပြောင်းသွားတာဓမ္မမရှိများသိရမယ်ဒီကတိခါဆိုဒီမှာသောတာပန်တဂရကံအနာကံအရိယာ၃ပါးကိုယူနိုင်တဲ့အတွက်အများကိန်းနဲ့ပစ္စဝခန္တီလို့ထွက်ရတယ်ဒီနငယ်ရဲ့အောက်ကကျွန်တော်တို့တောင်းမှုနဲ့လုံးကြီးတင်ထားရင်ဓမ္မမရှိများတေချာပေါက်တာအများကိန်းလို့နားလည်ထားပါအဲ့တော့ subject ကများတော့ buff ကလည်းလိုက်များတဲ့သဘောပါပဲเนาะအဲ့တော့စင်ကျင်ကြဂုံကြီးဆိုတဲ့အဓိပ္ပာယ်ပဲဖြစ်တယ်ဒါလည်းစင်ကျင်ကြဂုံဒီမှာလည်းဝိပဿနာတိမှာလည်းအများကိန်းဖြစ်တယ်เนาะတိခါပုဂ္ဂိုလ်တွေပုထုဇဉ်ပုဂ္ဂိုလ်တွေဖြစ်တယ်ဒီမှာအများကိန်းဖြစ်တယ်ဒီမှာလည်းပဲအများကိန်းဖြစ်ဒီမှာအများကိန်းဖြစ်တယ်အဲ့တော့ဒီဘက်ပြန်ကြည့်လိုက်ပါဒီမှာကြည့်ပါဓမ္မမရှိများအနေကိန်းတွေကြီးပဲဖြစ်တယ်နားငယ်နေမပါတော့ဘူးပစ္စဝကတိဝိပဿတိပတ္တိသူနာတိဇာနာတိအဲ့တော့ဒါလေးကိုသတိထားပြီးဓမ္မမရှိကိုပူဇော်ဖို့လိုအပ်ပါတယ်အတန်ပိသဖို့လည်းလိုအပ်တယ်ရောထွေးနေတတ်တယ်ဓမ္မမရှိများတေချာအာယုံပြုပြီးတော့ပူဇော်မယ်ဆိုရင်ဒါဒီခက်ခက်မရှိနိုင်ပါဘူးအဲ့တော့ကျွန်တော်တို့ဒီသင်္ချာနှစ်ချက်ကိုတစ်ခေါက်ပူဇော်ပေးပါမယ်အဗျာကတောဓမ္မောအဗျာကတတဓမ္မတအာရမဏပစ္စေနာပစ္စယောအရဟဖလံပစ္စောခတိနိဗ္ဗာနံပစ္စောခတိနိဗ္ဗာနံဖလတ္တအာဝဇနာယအာရမဏပစ္စေနာပစ္စယောအရဟစက္ခုအနိစ္စတောဒုက္ခတောအနတ္တတောဝိပတ္တိသောတံဂာနံဇိဝံကာယံရူပိတတိခန္တီရတိဖုတ္တဖေဝထုံဝိပါကဗျာဂတိကိရိယာဗျာဂတိခန္တီအနိစ္စတောဒုက္ခတောအနတ္တတောဝိပတ္တိဒိဗ္ဗေနစက္ခုနာရူပံပတ္တိဒိဗ္ဗာယသောတာဓာရုယတတ္တံသူနာတိစေတောပရိယညာနေနာဝိပါကဗျာကတာကိရိယာဗျာကတာစိတ်တသမင်ဂိတစိတ်တံဇာနာတိအာဂတနိဇာယရဏကိရိယံဝိညာနိဇာယရဏကိရိယတာအာရမဏပစ္စေနာပစ္စယောအာဂိဉ္စညာယရဏကိရိယံနေဝတညာနာတညာယရဏကိရိယတာအာရမဏပစ္စေနာပစ္စယောရူပယရဏံစက္ခုဝိညာဏတ္တာတတ္တာယရဏံသောတာဝိညာဏတ္တာဂန္ဓာယရဏံကာနဝိညာဏတ္တာရတာယရဏံဇိဝဝိညာဏတ္တာဖုဒ္ဓဘာယရဏံကာယဝိညာဏတ္တာအာရမဏပစ္စေနာပစ္စယောအဗျာကတာခန္ဓာဧဒီဝိဒညာဏတ္တာစေတောပရိယညာဏတ္တာပုဗ္ဗေနိဝါဒနုတ္တိညာဏတ္တာအနာဂရန္တညာဏတ္တာအာဝဇနာယအာရမဏပစ္စေနာပစ္စယောအဗျာကတောဓမ္မောကုသလတ္တဓမ္မတ္တာအာရမဏပစ္စေနာပစ္စယောတိခါဖလံပစ္စဝခန္တီနိဗ္ဗာနံပစ္စဝခန္တီနိဗ္ဗာနံဂုတ္တရဗုဒ္ဓဝေါဓာနတ္တမဂ္ဂတအာရမဏပစ္စေနာပစ္စယောတိခါဝါပုထုဇနာဝါစက္ခုံအနိစ္စတောဒုက္ခတောအနတ္တတောဝိပဿန္တိသောတံဂာနံဇိဝံကာယံရူပိတတိခန္တီရတိဖုတ္တဖေဝထုံဝိပါကဗျာဂတိကိရိယာဗျာဂတိခန္တီအနိစ္စတောဒုက္ခတောအနတ္တတောဝိပဿန္တိဒိဗ္ဗေနစက္ခုနာရူပံပတ္တန္တိဒိဗ္ဗာယသောတာဓာရုယတတ္တံသူနန္တိစေတောပရိယညာနေနာဝိပါကဗျာကတာကိရိယာဗျာကတာစိတ်တသမင်ဂိတစိတ်တံဇာနန္တိ
အဗျာကတာခန္ဓာအေဒီဝိဒညာနတ္တာစေတောပရိယညာနတ္တာပုပ္ပေနိဝါဒနုဒတိညာနတ္တာအနာဂရန္တညာနတ္တာအာဝဇနာယအာရမဏပစ္စေနာပစ္စယောအဲ့တော့ဒီလောက်ဆိုရင်ဓမ္မမိတ်ဆွေများသင်္ချာနံပါတ်9နဲ့10ကိုဆက်ပြီးတော့မှကြက်မှတ်ပူဇော်နိုင်မယ်ထင်ပါတယ်အဲ့တော့အပိုင်း16ကြာရင်တော့ကျွန်တော်တို့နောက်ဆုံးသင်္ချာလေးရဲ့အာရမဏပစ္စည်းတစ်ခုလုံးပြန်ပြီးတော့မှခြုံငုံသုံးသပ်မှုရဲ့တွဲပြီးတော့မှကျွန်တော်တို့ဆောင်ရွက်ပေးပါမယ်ဓမ္မမိတ်ဆွေများကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ